ตามนี้ตะบี้เยဖွင့်ဖြိုးတိုးတက်ရေးအတွက်ပညာရေးဟာအရေးကြီးရဲ့ဆိုတာတက္ကပါလုံးကလက်ခံထားကြပါတယ်အထူးသဖြင့်ကျမတို့မြန်မာနိုင်ငံလို့ဖွင့်ဖြိုးစေနိုင်ငံတွေမှာပညာရေးအပို့ပြီးတော့အဓိကကျတယ်လို့ဝေဖန်သူတွေလည်းရှိရယ်ထောက်ပြသူတွေလည်းရှိရယ်ဒါမဲ့ဒီလိုအခက်အခဲတွေကြားထဲမှာပဲလူငယ်တွေဟာပြည်တွင်းပြည်ပညာရေးအခွင့်အလမ်းတွေကိုလက်လက်မိတလို့လေးလာကြပါတယ်ဒီနေ့အစီအစဉ်မ
ောက်နေတဲ့မြန်မာလူငယ်တယောက်နဲ့တွေ့ဆုံမင်းမြန်ထားပါရရှင်။မင်္ဂလာပါ။မင်္ဂလာပါမ။အခုလက်ရှိမောင်လေးရဲ့အကြောင်းရဲ့ဘာကိုလေ့လာနေလဲဆိုတာကိုပရိသတ်တွေသိအောင်တစ်ချက်လောက်မိတ်ဆက်ပေးပါအောင်။ဟုတ်မင်္ဂလာပါရှင်ဆိုတာကျွန်တော်လည်း DBB ရဲ့အခုလိုတမတမကောင်းဖို့တဲ့ job and education program မှာကျွန်တော်ဖိတ်ခေါ်တဲ့ကျွန်တော်နာမည်ကတမကောင်းတယ်ဆိုတော့ပြပြချင်ပါတယ်။ကျွန်တော်နာမည်ကစရုကောင်ဖြစ်ပါတယ်။ကျွန်တော်ကတော့လက်ရှိမှာ American နိုင်ငံမှာ Megan Institute ကနေမျိုးဦးဆောင်ပြီးဖွင့်လှစ်ထားတဲ့ Next Generation Leadership Program ဆိုတဲ့ International Leadership Program မှာကျွန်တော်အနေနဲ့ပါဝင်တက်ရောက်လာဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ရွေးရတာကတော့ကမ္ဘာလုံးမှာမှရှိရောက်လို့ရွေးရဖြစ်ပါတယ်။ကျွန်တော်အထူးကလုပ်တာတော့ Kaido Driven Leader လို့ခေါ်တဲ့ကိုကျင့်ကြတဲ့ကောင်းမှုတွေကောင်းဆောင်ကောင်းမြတ်ပို့ပေါက်လာဖို့ဆီရွေးခြင်းနဲ့ကျွန်တော်တို့တွေ6လတာ Program ကကျွန်တော်ပါဝင်လာဖြစ်ပါတယ်လို့โคลาตาตื่นရတယ်ဆိုတော့အခုဘယ်နှလတင်ပြီးသွားပြီလဲဒီကြားထဲမှာရောကိုဗစ်ကဖြစ်သွားတယ်ဆိုတော့ဘာတွေလိလာတင်ယူနေလဲဟုတ်ကဲ့ဗျကျွန်တော်တို့ကတော့အာကျွန်တော်တို့ရဲ့ module ကတော့အဓိက၄ခုရှိတယ်ပေါ့နော်ပထမဆုံးရောက်တာ ਨੇ ကျွန်တော်တို့တွေကျွန်တော်တို့ဒီ political leadership ဆိုတဲ့ပုံစံလေး ਨੇ ပေါ့နော်အဲ့ဒါဒီစီမှာကျွန်တော်တို့နိုင်ငံကောင်းဆောင်တွေပြီးလို့ရှင် professor တွေတက္ကသိုလ်ကျောင်းပေါ့ပေါ့ခါတွေပြီးလို့ရှိရင်ဒီမြေတက်တို့စစ်တပ်ဘက်ကသူနဲ့ကျွန်တော်ရဲ့ခေါင်းဆောင်မှုအကြောင်းအသေးစိတ်ရပောင်းနေဆယ်လေးလာပြီးတဲ့အခါမှာတော့အာကျွန်တော်တို့ရှိရောက်ကိုကျွန်တော်တက်ဆိုင်တဲ့ placements organization ကိုခေါ်ပါတယ်အဲ့ဒါကိုကျွန်တော်ဆက်လုပ်ပါတယ်ကျွန်တော်ရဲ့ placement organization ကတော့ Los Angeles ရဲ့မြို့မှာရှိတဲ့မြို့တော်ဝင်ရုံးမှာဖြစ်ပါတယ် Los Angeles မြို့တော်ဝင်ရုံးမှာဆိုလို့ရှိရင် department ဌာနပေါင်း5ခုရှိပါတယ်အဲ့ဒီအထက်မှာကျွန်တော်ကို international affair လို့ခေါ်တဲ့နိုင်ငံစီအောင်ရုံးမှာကျွန်တော်ခြားတာဖြစ်ပါတယ်လို့အဲ့မှာပြီးရနဲ့ကျွန်တော်တို့တွေနယူးယောက်မှာပြန်လာတယ်နယူးယောက်မှာတော့ကျွန်တော်တို့တွေမြို့ပြခေါင်းဆောင်မှုဆိုရဲခေါင်းစင်လေးနဲ့ပတ်သက်ပြီးကျွန်တော်ပြန်နေပြီးတော့မှတွေ့ရတယ်အဲ့ထဲမှာဆိုရင်ကျွန်တော်တို့ပြောမယ်ဆိုရင်နိုဘယ်ဆုရှင်လည်းဖြစ်တယ်ပြီးလို့ရှိရင်နိုင်ငံရဲ့ဒီအမေရိကန်နိုင်ငံသားဝန်ကြီးဌာနနဲ့ဖြစ်ခဲ့ဘူးရဲ့ Henry Kissinger လိုမျိုးနဲ့ကျွန်တော်သွားပြီးတွေ့ရမှာဖြစ်ပါတယ်အဲ့ဒီကဒါအပြင်ဒီလမ်းဘေးပေါ်မှာပေါ်တော့ဒီ Street Violence ဒီလမ်းဘေးမှာတောင်းချမ်းပြီးတော့မှာပေါ့နော်အမျိုးမျိုးတနေ့နဲ့ပြစ်ခတ်သူတွေတော့ကောသူတို့လည်းလုံးတဲ့ဟိုလမ်းဘေးမှာတကယ်ဆောင်ရွက်နေသူတွေကျွန်တော်တို့တွေအဲ့မှာရှိတဲ့လမ်းပေါ်မှာရှိပြီးတကယ်ဥဆောင်တဲ့ခေါင်းဆောင်တဲ့သူတွေတွေ့ရပါတယ်အဲ့ဒါပြည့်ခါမှာကိုယ့်ရဲ့ Los Angeles လို့ပြန်သွားတယ်ပြီးတော့အခါမှာကျွန်တော်တို့တွေက John McCain ကတော့သူကဒီ Arizona State ပေါ့နော်အဲ့ဒီကဆိုကျွန်တော် Phoenix ကိုသွားဖို့ဖြစ်တယ်ဒါပေမဲ့ COVID ဖြစ်သွားတဲ့ကာလမှာကျွန်တော်တို့ရဲ့ program ကိုကျွန်တော်တို့တွေက online ကနေတဆင့်ပဲကျွန်တော်တင်ခဲ့တာဖြစ်ပါတယ်online အတင်းခဲ့ရတဲ့ဆိုပေမဲ့ကျွန်တော်တို့အင်တာမှာအားရှိတယ်ကျွန်တော်တို့အင်တာခွာရဆရာဖြစ်တဲ့အပြုအစားကောင်းတဲ့ခေါင်းဆောင်ကောင်းတွေ့ခဲ့ပါတယ်လို့ဥပမာပြောမယ်ဆိုရင်ကျွန်တော်ဆရာဝန်လည်းဖြစ်တယ်ပြီးလို့ရှိရင်တကယ်အမေရိကန် NASA ရဲ့အကရာယူမှုလည်းဖြစ်တယ်ပြီးလို့ရှိရင်ပထမဦးဆုံး NASA အကရာယူမှုကြောင့်အနေနဲ့အပအမြင့်ဆုံးတောင်ပြတဲ့ Everest တောင်ရောက်ခဲ့မှုရဲ့အဲ့လိုလိုခေါင်းဆောင်တွေဒီ Arizona State University ရဲ့ကျောင်းတက္ကသိုလ်ရဲ့ဥက္ကဋ္ဌတွေနဲ့ကျွန်တော်ကျွေးဆိုငင်းညံပြီးတော့မှတကယ်ခေါင်းဆောင်မှုနဲ့ပတ်သက်ရပြီလားခင်ဗျာဖြစ်ပါတယ်လို့အဲ့တော့ပြီးတဲ့အခါမှာတော့ကျွန်တော်နောက်ဆုံးမော်ဂျူပေါ့နော်အဲ့ဒါတော့ Washington DC မှာဖြစ်ပါတယ် Washington DC မှာကျွန်တော်တို့6လတာ sorry 6လတာလေ့လာခဲ့တဲ့အတိုင်းမှာကျွန်တော် leadership action plan လို့ခေါ်ပါတယ်ကိုယ့်ရဲ့ရှင်းအောင်လုံးကကိုယ့်ရဲ့ leadership action plan နဲ့မတူပါဘူးကျွန်တော်ရဲ့ leadership action plan ကတော့မြန်မာနိုင်ငံမှာရှိတဲ့ခေါင်းဆောင်တွေဟိုဒီ active value principle လို့ခေါ်တဲ့the cadre driven leader ကိုကျင့်ကြားကောင်းမွန်သူဖြစ်လာဖို့ training ပေးမယ်ဆိုတော့ခေါင်းစဉ်နဲ့ကျွန်တော်လည်းတင်ပြခဲ့တာဖြစ်ပါတယ်အဲ့လိုတင်ပြတဲ့အခါမှာဒီနေ့ပဲကျွန်တော်လေးစားရတဲ့ဒီ American နိုင်ငံဆိုင်ရာမြန်မာတပ်မတ်ကြီးတွေကိုလည်းလည်းရောက်တယောက်ပြီးတော့မှကျွန်တော်ကိုလိုအပ်တဲ့အချက်တွေပေးထားတယ်ခွန်အားတွေပေးသွားခဲ့ပါတယ်လို့လက်ရှိမှာတော့ကျွန်တော် program ပြီးပြီးတော့မှကျွန်တော်ရဲ့ leadership action plan ကိုစတင်အကောင့်ချင်ပို့ဖို့အတွက်ကျွန်တော်လည်းတော့အတက်တူပြီးအားလုံးဆက်သွယ်နေဖြစ်ပါတယ်လို့ဥပမာပြောမယ်ဆိုရှင်လိုခဲ့တဲ့လာမှာဆိုရင်ကျွန်တော်ဟာဝိုင်းကိုသွားခဲ့ပါတယ်ဟာဝိုင်းမှာဒီစစ်တပ်မှာပါဝင်နေတဲ့ကျွန်တော်လေးစားတဲ့အမြင့်စားဒုဗိုလ်ချုပ်ကြီးဗာရာမီဝန်ပတ်နဲ့ကျွန်တော်တွေ့ခဲ့ပါတယ်လို့သူတို့အနေနဲ့ကျွန်တော်ကိုမြန်မာနိုင်ငံရှိအပြောင်းအလဲတွေခေါင်းဆောင်မှုဆရာမှာနေခဲ့ပဲ
yang ni labu tu pun ibu leh sini kita, suri kecil ni kau tu, dekai barai lo, tiro ceno dekai, di lu dok mah hau ni leh ceno sekali hau barai lo, tu ni ni leh ceno ya program ni buat sewa zale, dekai semandi di tangan kita cip tiro mah, dekai alung tu acuh sih program ni kau leh cip barai, air tu alung wanda zwan leh beri ceno ni mana kita jangan leh sabu leh, ceno dasu ni mah, ni lo sending ni cip ni mah, ni lo. คุณได้ยาวนี่เลยโปรแกรมก็แคดมิกบายอ๋อพรีติคอลบายอ๋อนักคุ้มสลงว่าคอมไบล์เลือกทาร์เรสหรือเป็นเซมิลีบ่โอเคไหมแต่ยังจะรู้ว่าโปรเฟชชั่นแฟลูเนี่ยยูโรยังไม่พอเนาะจะรู้สูงชิ้นจะรู้ยังที่เราเซนจิลิยูโรยูมาสุ่ยจะรู้ว่าแฟลูนี่เนี่ยเป็นจะรู้ดาวน์ยูโรเชฟบาร์เรโลเอร์แฟลูนี่เนี่ยก็อาบาริเลือกยาเลยโอเคแฟลูนี่เนี่ยก็รู้อ่ะที่ก็จะรู้ว่า อารมณ์มาลูกอาเรียนลูกอาดูจุโนยงมาปุ่นนับเชื่อไปเลยลูกจุโนปุ่นเองก็ยี่มาเองก็ลาเรียนจุโนอาเซียนเองก็ยี่เมมเบอร์จีโนที่เมมเบอร์วินเจ้าเลยคิดได้ข้าเจ้ารู้จุโนรู้ยี่อินเตอร์เนชั่นแนลที่จีพาร์ตเมนต์เฟดจีพาร์ตเมนต์บ่เนาะในงานจะยี่สื่อสารยี่ยงยี่จุโนรู้ยี่ท่านายี่จีเกี่ยวกับรู้ลุงเคเรที่จุโนอเมริกันธรรมดาเขาอุบามาได้ทั้งรู้ว่าอาเซียนเซียร์ American tamat chip chip kebu bare lo so ro chuno a ni ne asian ne american ye sat san yi go ni nan go sin sin de le la pyo ma chuno ye di thana ye a chi ke go chuno pye ya phit par de u ba pyo me so lo shin di le shi american tamada a thon ne chuma so lo shin asian kaung song de go last speech ma chuno lo di as us asian meeting lo go de phit ko tha bare da ba me covid chaung go bo no chi ni ya chip ဖြစ် သွား တယ် ဆို အဲ့ ဒီ ကာလ ဘာ ကြောင့် မဖြစ် သွား လဲ ဘာ သိစေ ရ မလဲ စား တဲ့ အရာ ကျွန်တော် အနေ အမြင် နဲ့ သိစေ ခဲ့ ရ တယ် နံပါတ် 1 ကတော့ ကျွန်တော်တို့ ရဲ့ ဌာန မှာ မကြာမီ Los Angeles ဆာ ဆို ရှင် Olympic ပြောင်းဖို့ ကျင်းပ လုံး မှာ ဖြစ် အတွက် ကြောင့် ဒီ 2020 မှာ မကျင်းပ ဖြစ် ခဲ့ တဲ့ အဲ့တော့ ကတော့ ကျင်းပ ဖို့ အတွက် ဖြစ် တယ် ပေါ့ နော် ဒီ Japan က အခုတော့ သူတို့ ကျင်းပ ကို set ပြီး ကျင်းပ ဖို့ အတွက် စူးစမ်း နေ ပါတယ် Japan က ဒီ ကျွန်တော်တို့ က ဆို ရှင် တော့ မျိုးတော်ဘောတော့ဂျပန်မျိုးတော်ကိုလည်းလာရောက်ပြီးတော့မှအကျိုးရုံးမှဆွေးနွေးပြီးတော့မှဂျပန်ရဲ့အကောင်းဆုံးလေ့လာနေမှုတွေနဲ့အတူဘယ်လိုမျိုးအကောင်းလေ့လာပြီးတော့မှကျွန်တော်တို့လော့စ်အန်ဂျလစ်ကလည်းဘယ်လိုအကောင်းဆုံးလုပ်ဆောင်နိုင်မလဲဆိုတဲ့အချက်လေးတွေကိုလည်းအစည်းအဝေးဒီနိုင်ငံတကာဆိုင်ရာအစည်းအဝေးတွေမှာလည်းကြုံနေတယောက်ပါဘူးခွင့်ရပါတယ်ပြီးအဲ့ဒီအရာမြန်မာနိုင်ငံတင်ပြီ
ခေါ်ပါတယ်။လလောက်တစ်ချိန်၊လလောက်ခွဲတစ်ချိန်ကျွန်တော်တို့ဒီအနေနဲ့EQV တည်အောင်လို့ကျွန်တော်တို့ဆန်ကြီးတည်အောင်လို့အရင်ကျွန်တော်နဲ့ဆက်ဆက်နေတဲ့အချူချူပြီး Los Angeles မှာဆိုလို့ရှိရင်ဒီတန်ယုံတို့ပြီးလို့ရှိရင် General Counsel တို့ပေါ့နော်တန်ယုံနဲ့ပတ်သက်တဲ့ယုံတွေဟာဆိုလို့ရှိရင်တရားဆိုရှိပါတယ်သူတို့ကိုကျွန်တော်လက်ရှိမလုပ်နိုင်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှ news letter နဲ့ကျွန်တော်တို့ရဲ့အထက်မှာကျွန်တော်လည်းအောင်ပတ်သက်ပါတယ်လို့ပြောပြသွားအရင်စိတ်ဝင်စားဖို့လည်းကောင်းတယ်နောက်ပြီးတော့တကယ်မျိုးဆက်သစ်လူငယ်တွေကိုမွေးထုတ်ပေးတဲ့ program ဆိုတာအရင်ကိုသိတာတယ်အဲ့တော့ဒီ program ကိုရှောက်ဖို့အတွက်ဘာတွေကြိုတင်ပြင်ဆင်ခဲ့လဲဘလိုတွေလေ့ကျင့်ခဲ့လဲလည်းနည်းနည်း sharing လုပ်ပါဦးအဟုတ်ကဲ့ဗျာ so အဓိကတော့ကျွန်တော် program ကိုကျွန်တော်တွားကြည့်တယ်ဒီ program ကြည့်တဲ့အခါမှာကျွန်တော်ဒီ making a next generation leader ဆိုပြီးကြည့်တဲ့အခါမှာကျွန်တော်အင်တာမစိတ်ဝင်စားတယ်ဘာဖြစ်လို့လဲလို့ပြောတဲ့အခါမှာအချက်တစ်ကတော့ညာတော့ဒီ program တွေကတော့ကျွန်တော် program ပါပြီးပြီးသွားတယ်ပေါ့နော်ဒါပေမဲ့ဒီ program အဲ့လိုမဟုတ်ဘူးဗျာကျွန်တော်တို့ program စမယ်ဆိုဒီ program စရှောက်မယ်ဆိုကြတဲ့နေပြီးတော့ leadership action plan လို့ခေါ်တဲ့ကိုယ်ကောင်းဆောင်ကြောက်နေနဲ့ကိုယ့်ရဲ့ကိုယ့်ရဲ့အတိုင်းပြည်တွေကိုယ့်ရဲ့မှာရှိတဲ့ဒီရပ်ကွက်မှာရှိတဲ့သူတွေကိုယ့်ရဲ့အဝန်ကြီးမှာရှိတဲ့အကျိုးရှိဖို့အတွက်ဘယ်လိုမျိုးကောင်းဆောင်မှုဆိုင်ရာအစီအစဉ်ကိုကိုယ်နေနဲ့ရေးဆွဲခြင်းတည်းလဲဆိုတဲ့အကြောင်းကျွန်တော်သိစိတ်စမ်းစားဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် program တွားတင်ရတာဖြစ်ပါတယ်ဆိုတော့ leadership action plan ကိုကျွန်တော်တေချာစမ်းစားရတယ်ဆိုတဲ့အရာပေါ်မူတည်ရဲ့အတွက်ကြောင့်ကျွန်တော်လည်းဒီပေါ်ရှင်းဖြစ်တယ်တင်နံပါတ်1ကတော့ကိုရှိတဲ့နေရာမှာကျွန်တော်တို့ခေါင်းဆောင်ခေါင်းကြောက်ဖြစ်နေရတယ်ခေါင်းဆောင်ဖြစ်တဲ့အခါမှာဟိုယာဒူ position ပြောတာမဟုတ်ဘူးဗျကိုရှိတဲ့နေရာမှာဥပမာ NGO မှာဆိုလို့ရှိရင်လည်းပေါ့နော် NGO ကိုရှိတဲ့နေရာမှာဦးဆောင်ဖြစ်ဦးဆောင်ရဖြစ်နေပါသလားဒါမှမဟုတ်ရက်ွက်တွေမှာကိုဦးဆောင်ဖို့ဖြစ်နေပါသလားဆိုတော့ခေါင်းဆောင်မှုဆိုင်ရာနဲ့ပတ်သက်ပြီးကိုယ်ကလှုပ်ဆောင်တဲ့အရာတခုခုကျွန်တော်ရှိရပါမယ်။နံပါတ်3ကတော့ကျွန်တော်အလုပ်ငန်းအတွေ့အကြုံပေါ့နော်။သူကတော့ midterm professional လို့ခေါ်ပါတယ်။ midterm professional ပြောတဲ့အခါမှာအနည်းဆုံးလုပ်ငန်းအတွေ့အကြုံ၅နှစ်ရှိပါရဲ့တလားပေါ့နော်။ကိုရှိရဲ့နေပြီပါ။အဲ့ဒါဆိုရှင်သူတို့အနေနဲ့အကြီးအကဲ3ချက်ကိုကြည့်တာဖြစ်ပါတယ်။ဒီနံပါတ်4ကတော့
အားလုံးကြည့်ကြတဲ့အတိုင်းအမေရိကန်နိုင်ငံလာလို့ရှင်ကျွန်တော်တို့ကဒီမှာရှင်းပြအင်္ဂလိပ်ဘာသာစကားကိုအသုံးပြုအတွက်ကြောင့်အင်္ဂလိပ်ဘာသာစကားပတ်သက်ပြီးပို့ပွဲရလဲစာပြင်ဆင်ထားဖို့လိုအပ်ပါတယ်လို့အဲ့အချက်၄ချက်ကိုအကြီးကကျွန်တော်သင်ဆက်ခဲ့တာဖြစ်ပါတယ်ဒီစကောလာရှစ်အကြောင်းကိုဘယ်လိုဖြစ်ပြီးတော့တွေ့ရှိခဲ့တာလဲဘယ်ကနေတွေ့ရှိခဲ့တာလဲတခြားလူငယ်တွေရောရှောက်
ကျွန်တော်တို့ရဲ့မိုဂျူအရောဒီရဲ့လူမင်းနဲ့ရှားပါသေးတယ်လို့ကျွန်တော်ကိုရင်းအစအဒီပရိုဂရမ်ပတ်သက်ပြီးလိုက်ရှာတဲ့အခါမှာအွန်လိုင်းမှာမက်ကင်းနစ်မက်ကင်းအင်စတီကျူရဲ့ next generation leader programs where you are going to go to Google Cloud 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 Cloud
down they let. Okay, yeah. Recommendation of human solution, no. Pomandu, no major pongs and arrow. Recommendation a ye tibare, come a recommendation of a diam hoba, hulo, a tikaro, the interview made a kama, general knap, the way, leadership action plan. Oh, in an American allocation, go by allocation, who do not tweet in the name. ပါကြောင့်ဒီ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 ဒ
mio do and don't tips တွေ ပေးတင်လဲနောက်ပြီးတော့ဘယ်လို encourage လုပ်တင်လဲဒီ program နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဗျာအဓိကဒီ program ဟာဆိုလို့ရှိရင် leader ခေါင်းဆောင်မှုကြောက်ခေါင်းဆောင်ကြောက်ဖြစ်တဲ့သူခေါ်တဲ့အတွက်ကြောင့်ကိုကိုခေါင်းဆောင်တယောက်ကကိုလိုချင်တဲ့ကိုဖြစ်ချင်တဲ့အကျံစီစီမံကိန်းကိုကျွန်တော်အနေနဲ့ very articulate ပေါ့နော်အမြဲတမ်းလိုလိုရှိတဲ့နေရာမှာတိတိမိမိတိတိရောက်ပြပနိုင်ဖို့အင်တာမအရေးကြီးပါတယ်လို့ဒီတာတယောက်ဖြစ်လာကိုတင်ပြတဲ့ program မဟုတ်ဘူးဒီတာတယောက်ဖြစ်နေပြီးသားကိုအဲ့ဒီလီဒါဖြစ်တဲ့သူကိုပြန်ပြီးအကျိုးတိတိမိဖြစ်ဖို့အတွက်တင်ပြတဲ့ program လို့အမြဲတမ်းကိုယ်ကိုစမ်းစစ်ပြရအမြဲတမ်းကိုယ်စမ်းစစ်ရမယ်အမြဲတမ်းကိုယ်မရမယ့်အရာကကျွန်တော်ဘာကြောင့်အမေရိကန်လာရလဲဟုတ်ပြီအမေရိကန်ဒီ program လာလို့ရှိရင်ဒီ program ဘယ်လိုနဲ့ကျွန်တော်တွေ့ချင်းလဲဒီပေါ်မခတ်တွေ့ခါကျွန်တော်ဘယ်လိုစကားပြောရမလဲခဏပြောတယ်အမေရိကန်နာဆာလူမျိုးနဲ့တွေ့ခါကျွန်တော်ဘယ်စကားမျိုးဘယ် program မျိုးကကျွန်တော်အတွက်ကျွန်တော်ရဲ့လုံဆောင်မဲ့ leadership action လဲဘယ်လိုအကျိုးတွေရှိမလဲပြီးလို့ရှိရင်ခဏပြောတဲ့ Henry Kissinger လိုမျိုးပေါ့နော်လေးစားတဲ့ Henry Kissinger ကိုတွေ့တဲ့အခါမှာရောကိုဘာတွေပြောကျင်လဲပြီးလို့ရှိရင်ကျွန်တော်ရဲ့ program အတွက်ဒီလိုရောဘယ်လိုမျိုးကူညီပေးနိုင်မလဲစသည်ကိုရဲ့ကိုလုံချင်တဲ့အရာကိုစင်ဆက်ပြည့်မေးရမှာဖြစ်တယ်ဟုတ်ပြီကိုလုံချင်တဲ့ program ကဒီ professor နဲ့ဒီနိုင်ငံကောင်းဆောင်နဲ့တွေ့တဲ့အခါမှာအင်တာမကောင်းတယ်ဒါပေမဲ့ဒီချက်ကိုကောင်းအောင်လုပ်နိုင်ပါမလားဟုတ်လားဆိုတော့ကျွန်တော်ဒီနိုင်ငံရောက်တဲ့အခါမှာဒီမှာရှိတဲ့ဒီအမေရိကန်မှာရောက်တဲ့ဒီမှာတွေလည်းကျွန်တော်တော့တွေ့ပါတယ်လို့သူကကျွန်တော်မေးတယ်။ဒါမြန်မာနိုင်ငံပြန်သွားကျွန်တော်လုပ်ချင်တဲ့ program ဖြစ်တယ်။ဒါကျွန်တော်ဘေးအပိုင်းမှာချက်ပြစ်ဖြစ်စုလို့ဒီနေ့မြန်မာနိုင်ငံမှာရှိတဲ့သူကမေးတယ်။ဆိုတော့ကိုယ်လုပ်ချင်တဲ့ program ပတ်သက်ပြီးစဉ်ဆက်မပြတ်အမြဲတမ်းကိုယ့်ကိုမေးဖို့ကိုယ့်ကိုအားမလာတတ်မရမယ်။ကောင်းပြီဒီချက်ကိုကောင်းမလို့ရမယ်။ဒီချက်ကိုကောင်းချက်ပြစ်လို့ရလားအမြဲတမ်းစဉ်ဆက်မပြတ်မေးလာပြီးမေးနေမယ် solution တော့ဒီ program မှာရှိတဲ့အင်တာမကျိုးဆိုတယ်အထူးဖြစ်ကျွန်တော်တို့တင်ပြတဲ့ program မှာဆိုရှင် ambassador ball နဲ့ဒီ American တမတ်နှစ်ပေါင်း30လောက်ခဲ့တဲ့ ambassador ball နဲ့ဒီ American စစ်တပ်မှာတောင်ထမ်းဆောင်ခဲ့တဲ့ဘုံမှုတွေကပါတဲ့အတွက်ကြောင့်သူ့အနေနဲ့အမြဲတမ်းကျွန်တော်တို့ကိုကျွန်တော်လိုချင်တဲ့ program သူ့ပေးလိုက်ဦးပဲသူ့အနေနဲ့အများကူညီဖို့အစီအစဉ်ဖြစ်ပါတယ်သူ့နဲ့အချာညာလေးပေးဖို့အစီအစဉ်ဖြစ်တယ်ဒါပေမဲ့ကိုယ်ကိုယ်တိုင်ကဘာမှအစီအစဉ်မရှိဘူးဆိုရှင်သူ့တို့လည်းအချာညာပေးဖို့ကျစံပေးဖို့အတွက်အစီအစဉ်ပြေတော့ကိုကိုယ်တိုင်ကစားအမြဲတမ်းဒါလုပ်ချင်တယ်ဒါဆိုအစီအစဉ်ပြရမလားကို့အနေနဲ့အမြဲတမ်း idea တွေပေါ့နော်အကြံဉာဏ်ကောင်းတွေအကြံဉာဏ်တွေအမြဲတမ်းရှိနေဖို့လိုတယ်ဒါမှသူတို့ရှေ့အကြံရှိမယ်အမြဲတမ်းကိုယ့်ရဲ့ program solution တဖြည်းဖြည်းနဲ့ပုံပုံကောင်းလာမှာဖြစ်ပါတယ်လို့ကျွန်တော်ဆိုရင်နောက်ဆုံး
ye leadership action plan ma tin pya khin ma 6 la ta 7 la ta long long a mye dan lo chu lo chin khe de pyin sin sa pya chu lo paw ma khan ne twei de nai ngai kaung so chu lo twei de chu lo ye chu lo ye thana ma shi ye a chi ke lo chu lo pyo pya de so a mye dan lo aw the sia shi ya the me no sia shi ya no me a lo myo myan lo wa de tik ka lo ko ye leadership action plan number 1 pyin ko ye language po ba da saka po no chu lo ga इले बारा सगाने चीला के तुम हो हो चलो सुशिन इले बारा चलो तत्त्य म्या बो नो नंबर 3 का रो चलो कचिन न्यू फे जों कचिन सगा तो रे नंबर 2 का रो चलो बमा सगा को ब्यो रे नंबर 3 मा चलो इले सगा ब्यो अट्वे चांग मो चीची मिमी कोये प्रोग्राम कोये चांस कोये सगा ब्यो रे न्या चीची मिमी फिट पो रे सगलों ट्वे या अस इमदमा अये ची या फिट पा रे लो दा जों दीमा शी इमदमा तो रे नेटिव स्पीकर रे तगे गो जी प्रेजेंटेशन स्किल मा तो रे लू ने चलो लट्वे चचा चलो ने लेकिन क्या आप चाह रहे हैं ऐसा भी एक हमारा जो लोग मेकिंग इंस्टीट्यूट में शी है जो लोग प्रोग्राम मैनेजर तू आज उसे हवा तक को जांच रहे हैं तू वे कहाँ पे हो रहे अमेरिकन टाइम में जो बुमुरी में जो लोग लेकिन लोग भी एक खाचा बा लेकिन लेज़ा रहे कहाँ पे हो रहे अमेरिकन सेंड माता में जी वे इंडी जो लोग लॉस एंजेलिस से दूजा भी लोग हुए थे फिर उसने देखे सगलोंगा असा बो नो छोछों जी फिट दे सो तो या अधिका को लीडरशिप एक्शन प्लान पिन रोशिन को ये लैंग्वेज पारास गा ये नंबर 3 को अनि ने को दि के फिट छिन ने को ये पैशन सेट सना को ब्यो छिन ने या ओ टीटी मुनी ब्यो वो ने सेट सना शि मु ओले तुरो प्या ता मा फिट पा रे एरी अच्छा 3 चेक शि लो छिन नो एम द मा गाओ बा रे नो नाउ सो अनि ने मे छिन ना अकु दी को ला ता प्रोग्राम पी तवा बी सो ये बा लो फु असी सिन शि ले सो आ ले ले तचे वे म्या बे बा ကျွန်တော်တို့မြန်မာနိုင်ငံပြန်လာလို့ရှိရင်ခေါင်းဆောင်မှုငါးခုအကျွတ်ချွင်နေပြီးဖြစ်ပါတယ်လို့เนาะဆိုတော့တိကတော့ကျွန်တော်ရဲ့ဒီ ဒီကာရီကူလာဘောနော်ဒါဒီတင်ကြအောင်လည်းဘာတင်ဘယ်လိုဥပမာပြရမလဲဆိုတာအသေးစိတ်ကိုမကင်းအင်စတီတျူတ်ပေးခဲ့ထုတ်ခဲ့ရရှိပါတယ်တင်နံပါတ်၄ကတော့ကျွန်တော်တက်နိုင်တဲ့အခါမှာတက်နိုင်တဲ့လောက်ငွေတွေကိုပြီးလို့ရှိရင်အထူးဖြစ်ဒီဒီစူးစမ်းနေတဲ့သူတွေပေါ့နော်ဆိတ်ဆန္ဒပြင်ကြတဲ့လူတွေကိုကျွန်တော်အနေနဲ့လမ်းပြပေးဖို့အတွက်ကျွန်တော်အနေနဲ့ ဆက်တွေ့မှုရေလောက်ထားပါတယ်လို့အဓိကတော့ကျွန်တော်အမေရိကန်မှာသင်ကြားခဲ့တဲ့အရာအားလုံးကိုမြန်မာနိုင်ငံမှာရှိတဲ့ကျွန်တော်ပေါ့တက်ကျွန်တော်နဲ့နီးစပ်နေတဲ့သူတွေဒါမှမဟုတ်ကျွန်တော်တည်ချင်တဲ့သူအားလုံးကိုကျွန်တော်အနေနဲ့ဝင်ရွားဖို့အတွက်အစီအစဉ်ရှိပါတယ်ပြီးလို့ရှင်နိုင်ငံကနေလိုအပ်တဲ့အခုစမှကြာရုပ်ောက်ဝေးနေတဲ့ရလာတော့မယ်ဆိုတော့ရုပ်ောက်ဝေးနေပတ်သက်ပါကြောင့်ကျွန
ဒီနေ့ကျွန်တော်တို့ရဲ့အားရပါရတင်တဲ့အားတိုင်းနဲ့ပေါင်းကူညီသွားဖို့အတွက်နိုင်ငံရေးပတ်သက်တဲ့တည်ဆောက်တင်နေရမှာပေါင်းသွားဖို့အတွက်ကျွန်တော်အနေနဲ့အားကျေးဇူးထားပါတယ်လို့ ဟုတ်ကဲ့အဲ့ဆိုရင်ဒီနေ့မတို့ရဲ့ပရိုဂရမ်မှာကိုယ့်ရဲ့အတွေ့အကြုံကိုအဲရှယ်ရင်းလောက်သွားတယ်လို့ future plan တွေကိုလည်းသိခွင့်ရတဲ့အတွက်အမတာပဲ inspire ဖြစ်ပါတယ်လို့တခြားလူငယ်တွေလည်းမောင်လေးစီကနေအများကြီးလေးလာတင်ယူခွင့်ရမယ်လို့အမမျှော်လင့်ပါတယ်ဒီနေ့မတို့စီစဉ်ကိုလာပြီးတော့ interview ဖြေပေးတဲ့အတွက်ကျေးဇူးတင်တယ်လို့ပြောပါစေဟုတ်ကဲ့ဗျာကျေးဇူးများတင်ပါတယ်ကျွန်တော်လည်းဟိုဖိတ်အခုလိုဖိတ်ခေါ်ပြီးကျွန်တော်ရဲ့အတွေ့အကြုံတွေကိုဝင်များခွင့်ရလို့ကျွန်တော်လည်းအင်တာမှာအကုန်ပြပါတယ် ထိတ်ကြပါပါတဲ့ဒီမှာရှိတဲ့ဝိုင်းဒူဝိုင်းဒူဝိုင်းဒါအားလုံးလည်းကျွန်တော်ကျေးဇူးတင်တယ်ဆိုတာထပ်လောင်းပြီးပြောပြချင်ပါတယ်လို့